ာပွဲမှာအလှပဆုံးဖြစ်ချင်သူတွေအတွက်ပွဲတက်ဝတ်စုံများနဲ့စပတ်ကြက်ကြက်လှပချင်သူတွေအားလုံးအတွက်ဒီဇိုင်နာရင်သူဆွေရဲ့ Fashion Villa Dressing House လက်ရှိထောင်ကားတဲ့စင်ကများကို200 300ကျက်နဲ့လူသွားလူလာလမ်းစုံလမ်းကွာတွေမှာရောင်းချလျက်ရှိနေပါတယ်ရခိုင်ဖုန်းစင်ကများကိုတိမ့်ကြော့ပေးခဲ့ရပေမဲ့2013ခုနှစ်ကစတင်ပြီးထောင်ငားတဲ့စင်ကများကိုဆိုင်များမှာထောင်ငားရဲ့ကျက်နဲ့ရောင်းချပေးလျက်ရှိပြီးလူသွားလူလာလမ်းစုံလမ်းကွာတွေမှာတော့ထောင်ငားတဲ့စင်ကများကို200 300ကျက်နဲ့ရောင်းချပေးလျက်ရှိနေပါတယ်အခုလိုစင်ကများကိုဈေးနှုန်းသက်သက်သာနဲ့ရောင်းချနေတဲ့အတွက်ကြောင့်ဖုန်းသုံးပြုသူပြည်သူများရဲ့လုံခြုံမှုထိခိုက်နိုင်ပါတယ်အခုလိုရောင်းချနိုင်မှုနဲ့ပတ်သက်ပြီးတော့မြန်မာဆက်သွယ်ရေးအော်ပရေတာများဖြစ်ကြတဲ့ MBD, Ooredoo, Telenor, MyDay တို့ကနေတရားဝင်ထုတ်ပြန်ကြေညာထားခြင်းမရှိသေးတာကိုတွေးရပါတယ်။ဟုတ်ကဲ့အရင်တုန်းကတော့ပေါ့နော်ဒါဒီ telephone စင်ကတ်တွေကဒါဒီပေါ်ပေါ်များများလူတွေကဈေးကြီးတဲ့အတွက်လူတွေကမသုံးနိုင်ခဲ့ဘူးပေါ့နော်ကျွန်တော်ဒီ2013ခုနှစ်ကစပြီးတော့ကျွန်တော်တို့ဒီ1500တန်းစင်ကတ်တွေဒါနိုင်ငံတော်ရဲ့အစီအစဉ်နဲ့စတင်ဒါရောင်းချစေခဲ့တယ်အဲ့ဒီကနေစပြီးတော့ဒါတယ်လီဖုန်းသုံးဆွဲသူတွေကဒါပို့မိုပြီးတော့အဆင်ပြေလာတယ်ပေါ့နော်အဆင်ပြေလာတယ်ဆိုတဲ့နေရာမှာဟိုတုန်းကတော့တည်င်းတစ်ခုဥပမာဒီအသီးနှံရောက်ပဲရောက်တဲ့လူတယောက်ကသူ့ရွာကနေဒီဈေးနှုန်းတွေစုံစမ်းမှုပွဲရုံကိုမြို့ပေါ်တက်ပြီးစုံစမ်းရတယ်အခုမှတော့တယ်လီဖုန်းဆက်သွယ်မှုတွေလက်ကူပြန်မြန်လာတဲ့အခါမှာကြတော့သူကိုယ်တိုင်သွားစရာမလိုပဲနဲ့ပေါ့နော်သူတယ်လီဖုန်းလေးဆက်ပြီးတော့ဒါပွဲရုံတွေကိုဆက်သွယ်တဲ့အခါမှာဒီနေ့ပဲစရာဘလောက်စသည်ဖြင့်သူကုန်စည်နှုန်းတွေကိုသူအချိန်နဲ့တပြေးညီတီးတဲ့အတွက်ဒါအကုန်လုံးဒါတယ်လီဖုန်းသုံးဆွဲသူပြည်သူတွေအားလုံးကပုံမှုအဆင်ပြေလာတာဖြစ်ပါတယ်ဗျာမြန်မာတနိုင်ငံလုံးအနေနဲ့စင်ကတ်အသုံးပြုသူပေါင်းတန်90ကျော်ရှိနေပြီ MPD စင်ကတ်အသုံးပြုသူပေါင်း22တန်းကျော် Ooredoo စင်ကတ်အသုံးပြုသူပေါင်း6တန်းကျော်တယ်လီနော့စင်ကတ်အသုံးပြုသူ19တန်းကျော်ရှိနေပါတယ်။2018ခုနှစ်မတ်လ15ရက်နေ့မှာတော့ MyDay စင်ကတ်ဝင်ရောက်လာတဲ့အတွက်မြန်မာဆက်သွယ်ရေးအော်ပရေတာ4ခုရှိနေပါတယ်။